ဒီမှာ ဘုန်းကြီးတို့မြတ်စွာဘုရားကလည်းပုထုဇဏောအန္တောတဲ့
ပုထုဇဉ်ကအကန်းနေတဲ့အဲ့တော့ဘုရားတဲ့အတန်းဘုန်းကြီးတို့သူတော်ကောင်းတို့ခန္ဓာကိုယ်ကြီးဟာပုထုဇဉ်တွေဟာအကန်းဟုတ်မှုတဲ့တခါကြတော့ဘုန်းကြီးတို့အရှင်ဘုရားတို့တိလိုက်ရင်တော့ကိုယ်တိုင်အိုးနေကြပါတယ်ကိုအိုးနေတဲ့အိုးကိုလည်းပဲပဂတိမျက်စိဖြင့်မြင်နေကြပါတယ်စပင်းဖြူတဲ့အိုခြင်းလက္ခဏာနာပင်းတဲ့အိုခြင်းလက္ခဏာမျက်စိကန်းတဲ့အိုခြင်းလက္ခဏာအဲ့ဒီအိုခြင်းလက္ခဏာမြင်နေပါသားနဲ့ငါရဲ့ခန္ဓာကိုယ်မှာအိုခြင်းခေါ်တဲ့စရာတရားတည်တင်ရှားရှိကြပါလားလို့ဘုန်းကြီးတို့အရှင်ဘုရားတို့ဆရာလေးတို့တကယ်သိမသိအဲတကယ်မသိသေးဘူးနော်ဟိုတာမြင်ညာအပေါ်ရနေသိတာတကယ်အိုခြင်းတရားကိုတကယ်သိလို့ရှိရင်အဲ့ဒီအိုခြင်းတရားကိုအိုခမ်းနေတော့ဘူးအိုလွန်းအတော့မှာဘုန်းကြီးဥမာတကူအပေးမယ်နော်ဘုန်းကြီးတို့ဆိုကြပါစို့ကိုမြတ်တာမြေကြီးရေကြီးနေတယ်အညာမှာမိုးရေရွာတော့ရေကြီးလိုက်တာတစ်တစ်တစ်တယ်လဲမျောတော့ပေါ့လေအဲ့တော့လူတွေသွားပြီးတော့မှမြတ်တာမြေခမ်းမှာရေသွားကြည့်ကြတယ်ဘုန်းကြီးတို့ရောမှာကြည့်တဲ့ထုံးတယ်လဲရှိတယ်နော်အဲ့လိုရေကြီးနေတဲ့အချိန်ခါမှာတဲ့ကန်နာမှာရည်ကြည့်တဲ့ပုံကိုရက်ရက်တဲ့နေရာကကဘာကြီးကတထွာလောက်အဲလို့ပြူတော့မှာကဘာကြီးကနော်ဒါပေမဲ့ तू ကအဲကဘာပြူမှာမသိဘူး तू ကအာတာခံလို့ရည်ထဲမှာဘာတစ်ပါမလဲကျွန်းပါမလားပတော့ပါမလားအဲပြတ်စစ်ပဒရီပါမလားပေါ့လေရည်ထဲမှာမျောနေတယ်လို့ကြည့်နေတာ तू အောင်မှာကဘာကြီးပြူအောင်မလို့တထွာလောက်အားနေတဲ့ကဘာပဲကြီးကို तू မမြင်ဘူးဒါဘေးကမြင်တဲ့ပုံကဟာမိတ်ဆွေဟာမောင်မဲမင်းရတဲ့ကဘာကြီးကပြိုတော့မှာกว่าတထွာလောက်အိတ်နေပြီအဲ့ဒီကဘာကြီးပြိုလို့ရှိရင်မင်းရင်းနေလဲတင်းနေတယ်တဲပြိုလဲတင်းနေတယ်သူတိပြတဲ့ခါကျတော့အဲ့ဒီမောင်မဲကသူ့အုပ်သူငုံကြည့်တယ်ငုံကြည့်တဲ့ခါကျတော့ကဘာကြီးကပြိုတော့မှာတထွာလောက်အပြဲနေပြီအဲ့တော့အဲ့ဒီမောင်မဲဒီကဘာကြီးပြိုတော့မလို့တထွာလောက်ပြဲနေတဲ့ကဘာပြိုကြီးကိုမမြင်စင်ခါတော့ကသူကြောက်ကြလာကဘာပြိုမှာမကြောက်ဘူးနော်ဘာအာတာခန်းနေတယ်လဲမြစ်ထဲမှာမျောနေတယ်တုံးနေတိုင်နေပစ္စည်းတွေဝတ်သေးကောင်းနေသူမျောနေတယ်အာသူသဘောတန်ရေတက်ကူးပြီးဆယ်မှာအဲ့လိုသူကရေထဲမှာရှိတယ်တိုင်နေတက်တွေကိုလိုချင်တဲ့ဇောတဲ့ကြီးနေရင်းနေသူစိတ်ထဲမှာကြင်နဲ့နေတာငါတုံးကြီးရလို့ရှင်ဘယ်လိုလုပ်မဲတိုင်ကြီးရရင်ဘယ်လိုလုပ်မဲပေါ့လေသုံးဆွဲမဲပေါ့အဲ့လိုကြင်နေတကားကဘာကြိုကြီးသူမမြင်ဘူးဘေးကကဘာပြူကြီးမြင်တဲ့ပုဂ္ဂိုလ်ဟာမောင်မဲမင်းကဘာကြီးကပြူတော့မှာမင်းရက်နေကဘာပြူသေးတော့မှာဆိုတော့အောက်ငုံကြည့်တာပေါ့လေငုံကြည့်ကကြတော့ကဘာကြီးကတစ်ဆွာလောက်ဧည့်နေပြီပြူတော့မှာအဲ့ဒီကဘာပြူကြီးကိုမြင်တဲ့မောင်မဲဒီကဘာပြူမှာဆက်ရမလားကဘာပြူကတန်းတန်းလွတ်တာခုံပြင်းမလားခုံပြင်းမှာဘာလို့လဲကဘာပြူမှာကိုသူမြင်တယ်ကဘာပြူလို့ရှင်ကဘာပြီတင်မှာကိုလည်းမြင်တယ်တင်မှာကိုလည်းသိတယ်အဲ့တော့မောင်မဲဒီပြူအန်ဆဲဆဲကဘာပေါ်မှာရက်နေမလားပြေးမလားပြေးမှာပါကြောင့်ပြေးတာလေကဘာပြိုမဲ့ဘေးကိုမြင်လို့ကဘာပြိုမဲ့ဘေးကိုမမြင်ခင်တော့ကသူဘာဘာကိုအတာခိုင်းနေလဲမြစ်ထဲမှာမျောတယ်တုံးနေတန်နေတည်တည်တယ်ဝတ်သေးကောင်းနေကျွေးတော်သူမျောနေတယ်တဏှာဖြစ်နေတယ်ပေါ့နော်အဲဒီကဘာပြိုမဲ့ဘေးကြီးတဲ့သူမြင်ရောဟာပြိုတော့မှာငါနေလို့မဖြစ်တော့ဘူးကဘာကခုန်ပြေးပါတယ်အဲ့ဒါကဘာပြိုမှာရက်နေတဲ့တတ္တဝါတွေကဘာပြိုမှာရက်နေတဲ့မောင်မဲကတန်ត្រာထဲမှာချင်းလေးချေစာပြစ်သွန်းနေကြတဲ့ပုထုဇဉ်တတ္တဝါတွေနဲ့ဥမာတူတယ်အဲ့ဒီပုထုဇဉ်တတ္တဝါဒီချောင်းထဲမှာရှိတဲ့တန်တွေကိုကြည့်သလိုပဲယူပါယုံကိုကြည့်လိုက်ပြောလိုက်အနံလေးနားထောင်လိုက်ပြောလိုက်အတန်လေးကြားထက်ပြောလိုက်ကောင်းတဲ့ရသားစရိစားလိုက်ပြောလိုက်ကောင်းတဲ့အတူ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 လေးပြောလဲပြောမနေဘူးလားဗျာပြောနေတယ်အဲ့လိုပြောနေရင်းနဲ့မြတ်စွာဘုရားရှင်ရဲ့အမှုပြုတဲ့တန်ဃာတော်များကတတ်တော်ရဲ့တန်တယ်မှာအိုချင်းခေါ်တဲ့ဇရာတရားရှိတယ်အဲ့ဒီဇရာတရားဝင်လို့ရှိရင်တတ်တော်ရဲ့ခန္ဓာကိုယ်ကြီးဟာအိုမင်းရင်းရောင်နေတယ်จิตတယံတို့တဲ့အဲ့ဒီအိုချင်းတရားဟာဗာနဲ့ဥမာတူတယ်ဆိုလို့ရှိရင်တဲ့ရေအိုးအောင်မှာခိုထားရေအောင်မှာခံထားတဲ့နီကရွက်ခွေနဲ့ဥမာတူပါတယ်နီကရွက်ခွေတွေ့ဘူးရတယ်နော်အဲနီကရွက်ခွေနီကရွက်ခွေမှာတင်ထားရေအိုးထဲကနေပြီးတော့မှရေတွေတဘောက်ချင်းတဘောက်ချင်းကြပြန်ကြတဲ့ခါကျတော့ကရွက်ခွေဒီဆွေးမသွားဘူးလားဆွေးသွားတယ်အဲ့ဒီကရွက်ခွေဒီချစ်ချင်းဆွေးရလားတဖြည်းဖြည်းချင်းဆွေးရလားတဖြည်းဖြည်းချင်းဆွေးတာအဲ့ဒီလိုစရာတရားကလည်း
สระดิวดอเยบอกดีตัดดวาดิวดอกุยกุยบอดอตบอบเจนตบอบเจนจะเป็นอะไรกันจ้ารอแค่นั้นว่าดิวดอกุยกุยดีสวยลายเลยเอ้อสวยเนี่ยกุยกุยเนี่ยปกติสวยเนี่ยกุยกุยจีก็ต้องเนี่ยมาเรื่องเป็นอะไรมาละมาอย่างไรสวยแมนดีโลเอ้ทูดูแบบเชียงยามยาตีลายเชียงเลียมยามยาตีกูโอราวกูมีอย่างจีบ้า กูโอ้ได้เบิกโอ้ได้แก่เจ้าเนี่ยนี่สิพี่เนี่ยมีสุดสิ่งที่แก่เมียมาก็เสบียงผิวดาวกูโอเจนเดียร์ลูกเมียมาหูน่ะน้าเลี้ยดาวกูโอเจนเดียร์ลูกเมียมาหูน่ะเนี่ยสิมองดาวกูโอเจนเดียร์ลูกเมียมาหูน่ะเสบียงผิวตัวหนึ่งเราเอาเนี่ยสิมองตัวหนึ่งเราเอาน้าเต็งหนึ่งเราเอาเนี่ยเสด็จเด้อปีนี้จะเนี่ยสิเด้อสระดิ้งกูมีอย่างที่ยามา อันนี้เดี๋ยวพอกเปลี่ยนพิษสีนี่เดี๋ยวเสบียงนี่เดี๋ยวเสบียงผิวตัวนึงเราเอาจีเดี๋ยวนี่เสบียงมองตัวนึงเราเอาพอกเปลี่ยนเด็ดเด็ดสระดิวดอกยี่บกุมีองค์ที่ยามาเอ้ยลูกผิวเปลี่ยนเด็ดพอกเปลี่ยนเด็ดผู้เปลี่ยนเด็ดสระดิวดอกโอเชียนที่ฮะกูเนี่ยพี่มีมาอ่ะโอ้กูเปลี่ยนที่มีบาร์เอ้ สเปนจุลโอเรโอโกพงิเลตีเดเสียมยามยาเลตีเดเซลมาเลตีเดอายุเลตีเดอาเลอาเลตีเดเอ็ดดิติจามุชิเอล่ะโอเจนเยเล็กน่าอดามเย็นนะโอเดียวมันเย็นบูโอเจนเล็กน่ากูจีบีมาอ๋อเน็ตเดสเปนเนี่ยพิวเนลล่ะอ๋อเน็กเซบีมาสระดิอาติเน็กเซดาบาลาพอกเปียนเด็ดเด็ดขณะกูจีก้า พอกเปลี่ยนเด็ดเด็ดขณะกูจีก้าพอกเปลี่ยนมีเรามาจีเรียนมีสิเดียวมองนึกเส้นในดาบลาลนึกเส้นเด็ดเด็ดพอกเปลี่ยนเด็ดเด็ดพิวเปลี่ยนมีเรามาเปียเด็ดเด็ดอันนี้เนี่ยพิวเปลี่ยนนี่เด็ดขณะกูเยสระดิ้งกูมีองค์ที่ยามาไอ้เรื่องสระดิ้งมีมีสุดเลยขาดจ้ารอแต่แค่กูประมาทสิสิบเด็ดพอกเปลี่ยนเนี่ยโอเจนเดียพิวเปลี่ยนเนี่ยโอเจนเดียนะอันนี้เนี่ยพิวเปลี่ยนเนี่ยโอเจนเดียผู้เป็นเนี่ยโอเจนเดียวมีมีสุดเลยสิเ
lo mya lo ho ka ba pyu ma ya ne pa ko di ka ba pyu ko myin ne ka cha do ka pyu ne khong myin ma lut ya ko pye de lo be na ta ke u chin tia ko myin ne a shin pya mya di ta ke u chin tia mya myin ne sia le mya di hari dhamma yo bwa ni ma tia thain bo a che pe tong khok te a chin ka ma chong the ma kho ni do bu kae ni do bu a nga o lwa a thong me o lwa ma kaung ma ကိုတိပြီလေအဲ့တော့တိတဲ့ခါကျတော့ဓမ္မယုံကအခြေပင်တုံးခေါက်ခရတဲ့တို့ကသူတရားထဲမှာပဲဓမ္မဝင်လာအစင်းတရားထဲသူမြပြန်လုံးပြန်သူတရားအထုံနေတဲ့အထုံကိုမရတော့ဘူးနော်အားမရတော့ဘူးအဲ့ဒါဘာလို့လဲခန္ဓာကိုယ်ရဲ့တကယ်ဦးတဲ့သင်္ကတတ္တသင်္ကာရတ္တဥရဏတ္တတန်တာပတ္တခေါ်တဲ့စရာတရားရဲ့ဦးခြင်းအစစ်ကိုမြင်လို အဲ့လိုအိုကျင်းစိတ်ကိုမြင်လို့ရှိရင်အိုမျိုးတဲ့နော်အိုမကွယ်မှန်မလွဲအိုရာကိုတကယ်သိရင်ဖြင့်တကယ်ပင်အိုလွတ်လွတ်မဲ့မှတ်ကြအမြဲအဲ့လိုအိုလွတ်ခြင်းတဲ့အခါအိုကျင်းတဲ့ကိုတိတဲ့အခါကြတော့အဲ့ဒီအိုကျင်းအိုနေတဲ့ခန္ဓာ၅ပါးပေါ်မှာတွေ့တာတဲ့တဏှာတရားတွေချုပ်ငင်းသွားပါတယ်ဟုတ်လားကဘာပေါ်မှာရဲ့နေပုဂ္ဂိုလ်ဒီကဘပြိုကြီးကိုမြင်တဲ့အခါကြတော့မြစ်ထဲမှာမျော
be. O ni de kena ngabaji pemat. Metui taro metai arabu. Ngakena kula mesui arabu. Ngahalule metai arabu. O le de. O kene. Nikben ya auto. Piro ma. Kena ngabama tui taro na dia chok babi. ကနာမရှိတယ်သင်္ခါရတ္တတန်တပတ္တဝုဒနာပတ္တတန်တပတ္တခေါ်တဲ့အိုချင်းအစစ်ဒုက္ခသစ္စာကိုမြင်သိရှိတော့ကနာငါ့မှာတွေ့တာတဲ့သမုဒိယသစ္စာကွာပါတယ်သမုဒိယသစ္စာကွာသိရှိတော့ဘာလို့မှလဲနိဗ္ဗာန်ကိုမျက်မှောက်ပြပါတယ်ဒါကြောင့်မို့ဒီနေ့တပည့်တော်များအရှင်များများဆရာများကိုပေးတဲ့ဩဝါဒကလမ်းပြညာအောင်ပါဘယ်လမ်းကိုပြညာမှာလဲ โอแลงโกปัญญามานาแลงโกปัญญามาบาตีแลงโกปัญญามาบาบลุเปียมะแลโกโอโกโกตีอ่องโลโกนาโกตีอ่องโลโกเตโกตีอ่องโลโกโอโกโกเมนาโกนาโกเมนาโกเตโกเมนาดีทุกขะทิสสาโกปังชา่ย่ตีดา
ကိုကိုမြင်၍ကိုအနာကိုကိုမြင်၍ကိုအတေကိုကိုမြင်၍လူခြင်းမူကင်းနာကသမုဒိယတစ္စာကွာတာသမုဒိယတစ္စာကွာတော့ငင်းအေးတကအညောတစ္စာနိဗ္ဗာန်လို့မြတ်စွာဘုရားဟောတာခဲ့တဲ့အတိုင်းတပည့်တော်များအရှင်ဘုရားများဆရာလေးများဒီ ကိုရှောင်းနေတဲ့အိုလန်းပေါ်မှာကိုရှောင်းနေတဲ့နာလန်းပေါ်မှာကိုရှောင်းနေတဲ့တိလမလွတ်ပြီးတော့မှာနိဗ္ဗာန်ကိုရောက်အောင်ကိုအိုကိုတိအောင်ကိုတာကိုကိုတိအောင်ကိုအသေးကိုကိုတိအောင်လမ်းပြင်၍နိဗ္ဗာန်တည်းဟုသောပန်းတန်သို့ရောက်အောင်ကျင့်ဆောင်ကြိုးကိုအားထုတ်နိုင်ကြပါစေ ¿Qué Okay.
You're all.